ားလုံးကိုကျွန်တော်ညငယ်စွာဖြင့်မင်္ဂလာပါလို့ကျွန်တော်နှုတ်ခွန်းဆက်တာကတော့ပြည်ပြရပါတယ်ချစ်စွာသောမိဘပြည်သူပေါင်းခင်ဗျာခုဆိုရင်ကျွန်တော်မြန်မာနိုင်ငံကြီးမှာရေမီးမင်းဖို့သူမချစ်မနစ်တော်သူဆိုတဲ့ရန်မျိုး၅ပါးအနေနဲ့ကျွန်တော်မြန်မာပြည်သူပြည်သားတွေအားလုံးကြုံတွေ့နေရပါတယ်ခင်ဗျာဒီတွေ့ကြောင့်ကျွန်တော်တို့ဟာပြည်သူကြွေးတဲ့ဓမင်းကိုကျွန်တော်တို့အမှုပညာသမားတွေစားနေရတာဖြစ်တဲ့အတွက်ပြည်သူတွေဒုက္ခရောက်နေရင်လည်းကျွန်တော်တို့ဒုက္ခရောက်နေလို့ပါပဲဒါကြောင့်ကျွန်တော်ပြည်သူတွေဒုက္ခရောက်နေတာကိုမကြည့်ရတော့တဲ့အတွက်ကျွန်တော်တို့ဒီနေ့ကျွန်တော်တို့ဖွဲ့သူဖွဲ့သားအားလုံးအလူခံပြရတယ်ခင်ဗျာကျွန်တော်တို့လူခံနေဆိုတဲ့နေရာမှာလဲကျွန်တော်တို့ဒီဘက်ကနေပြီးတော့ကျွန်တော်တို့လင့်လေးတွေကျွန်တော်တို့ချပေးပါမယ်ပြီးတော့ကျွန်တော်တို့နိုင်ငံတကာအသီးသီးမှာရှိကြတဲ့ဖွဲ့စည်းတွေကိုလည်းကျွန်တော်တို့လှူလို့ရပါတယ်အဲ့ဒါကတော့တူဝမဲ့နေရာတွေကတော့ကျွန်တော်တို့ KDJ Sporting Group ကနေပြီးတော့ဦးစီးဦးဆောင်ပြီးတော့ကျွန်တော်တို့ဂျပန်နိုင်ငံ၊ကိုရီးယားနိုင်ငံ၊ထိုင်းနိုင်ငံ၊မလေးရှား၊စင်ကာပူ၊အမေရိကအဲ့ဒီနိုင်ငံတွေမှာရှိကြတဲ့မြန်မာပြည်သူပြည်သားတွေကလည်းကျူလို့ရပါတယ် KTJ Sporting Group ကိုကျူလို့ရပါတယ်ဟုတ်ကဲ့တော့ဒီကိုရီးယားမှာရှိတဲ့ KTJ ရဲ့ဘန်ပေါ့နော်ဟာနာဘန်လို့ခေါ်တာပေါ့နော်ကိုရီးယားနိုင်ငံဆိုလို့ရှိရင်ဟာနာဘန်လို့ခေါ်ပါတယ်အဲ့ဒီဘန်နံပါတ်လေးကတော့1964938489 လို့ဖြစ်ပါတယ်ခင်ဗျာသူ့ရဲ့ဘန်ကောက်နံပါတ်လေးကတော့ပြည့်ဖြူးမောင်လို့နော်ကိုပြည်ပြုံးမောင်ရဲ့ဘန်ကောက်လေးပဲဖြစ်ပါတယ်အဲ့ဒီကိုဆက်သွယ်ပြီးတော့ကိုရီးယားလူလန်းလို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့စင်ကာပူနိုင်ငံမှာရှိတဲ့လူရှင်တွေလူချင်းတွေဆိုလို့ရှိရင်တော့ကျွန်တော်စင်ကာပူကဘန်ကောက်လေးကျွန်တော်တို့ချပေးထားပါတယ်နော် 9813112 ဆိုတဲ့နံပါတ်လေးပဲဖြစ်ပါတယ်နော်သူဘန်ကောက်နံပါတ်ကတော့ North July 4လို့အမည်ရှိပါတယ်နော်အဲ့ဒီ North July 4ရဲ့ဘန်ကောက်လေးကိုလည်းစင်ကာပူကလူရှင်တွေလူချင်းတွေဆိုလို့ရှိရင်လည်းလူလို့ရပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်တို့မန္တလေးမြို့မန္တလေးမြို့ကျွန်တော်မြေသားမန္တလေးမြေသားမြို့ကြီးများမှာအနီရောင်အဆင့်ကိုကျွန်တော်တို့ဒီဘေးဒုက္ခကိုကျွန်တော်တို့ကြုံတွေ့ရပါတယ်ကျွန်တော်တို့ဇမဲတင်းပြီးတော့ကျွန်တော်တို့မြေသားเนาะရွာ9ရွာเนาะကျောင်းဆယ်မြို့လိုကစပြီးရွာ9ရွာဒီမှာဒီဘေးဒုက္ခကိုကျွန်တော်တို့ဖားစီပြီးကျွန်တော်တို့ခံရပါတယ်ဒီခုလက်ရှိကြားသိရတဲ့တရင်အရာတော့ကျွန်တော်တို့ဇမဲတင်းမြို့မှာဆိုရင်လူပေါင်း230ကျော်ပြေဆုံးပြီးတော့အလောင်းတွေကိုလည်းကျွန်တော်တို့စေရင်ရပါတယ်ခင်ဗျာဒါတွေဟာကျွန်တော်တို့မြန်မာနိုင်ငံကြီးမှာဟိုဒီဘေးဒုက္ခတွေကိုကျွန်တော်တို့လက်ရှိအနေထားမှာကျွန်တော်တို့တွေ့ကြုံခံစားနေရတဲ့ပြည်သူတွေအတွက်ကိုကျွန်တော်တို့ကနေပြီးတော့ဒီနေရာနေပြီးတော့ကျွန်တော်တို့နိုင်ငံအသီးသီးလိုက်ဘယ်နေရာလေးဘယ်နိုင်ငံမှာဆိုရင်အဲဘယ်သူ့ကိုကျွန်တော်တို့ဖြူလို့ရပါတယ်ဆိုတဲ့ဥစ္စာလေးကိုကျွန်တော်ဒီကနေပဲကျွန်တော်တင်ဆက်ပေးသွားပါမယ်ခင်ဗျာအတောင်တောင်ဘူးကျွန်တော်တို့တောင်ကူမြစ်တောင်မြစ်မြစ်တောင်မြစ်ရဲ့ဘေးရွာမှာเนาะဘေးရွာတွေကရေမြုပ်ပြီးတော့ပိတ်နေတယ်ပေါ့เนาะအဲပိတ်မိနေလည်းရှိပါတယ်ကုညီကယ်ဆယ်ကယ်ဆယ်ရေးအဖွဲ့တွေပေါ့တကယ်လို့နီးစပ်ရာကယ်ဆယ်ရေးအဖွဲ့တွေရှိလို့ရှိရင်လည်းတော့ရောက်ကုညီပေးစီချင်ပါတယ်ခင်ဗျာနောက်ပြီးတော့เนาะဟိုစွာဆယ်ကရေလွှတ်ချမှုကြောင့်ကယ်ဆယ်ရေးသမားများလည်းတချို့ကယ်ဆယ်ရေးသမားများတွေတွားတယ်အဲဆယ်ရဲ့စွာဆယ်ကရေလွှတ်ချတဲ့အတွက်ကြောင့်မလို့ကယ်ဆယ်ရေးသမားတွေဝင်လို့မရဘူးပိတ်မိနေပါတယ်ခင်ဗျာเนาะမျိုးပေါ်တွေမှာလဲတောင်ပေါ်ကတောင်ကြီးကြီးတွေကျပြီးတော့ရေဝိုင်းနေတော့ဗောနော။နောက်ကြေးရွာဘက်တွေဆိုလို့ရှိရင်ကျွန်တော်တို့ပြောစရာအောင်မလိုအောင်ဖြစ်နေပါပြီ။ကျိုးဆိုအိမ်ခေါင်မိုးလေးပေါ်မှာတက်နေနေရတဲ့မိသားစုလိုက်ကျိုးဆိုမိသားစုတွေမှာတိပင်းပေါ်တက်နေနေတိပင်းကျိုးကြလို့မျောပါဝါတာလို့ဘာလို့နော်အဲ့လိုမျိုးတွေဖြစ်နေပါတယ်ခင်ဗျာနော်။ Okay ပါအခုကျွန်တော်တို့ဆိုရင်အခုဆိုရင်ကျွန်တော်တို့ဒီဗီဒီယိုဖိုင်လေးလည်းကျွန်တော်တို့တက်လာပါတယ်။မိသားစုလိုက်တိပင်းမှာကျွန်တော်တို့ဟိုတနေ့နဲ့တညကျွန်တော်တို့မအိတယ်မအိအောင်ကလေးငယ်လေးတွေနဲ့ဒုက္ခရောက်နေတဲ့ဟိုဗီဒီယိုဖိုင်လေးတွေလည်းမိဘပြည်သူတွေအဲမြင်တွေ့ရပါလိမ့်မယ်။အဲကျွန်တော်တို့အဲ့ဒါကြောင့်ကျွန်တော်တို့ဒီစီဇန်လေးမှာကျွန်တော်တို့ဒီရေဘေးကယ်ဆယ်ရေးအတွက်ဆိုပြီးကျွန်တော်တို့အရေးပေါ်ကျွန်တော်တို့လူခံရေးဖြစ်ပါတယ်။လူခံတဲ့နေရာမှာလည်းကျွန်တော်တို့ကနေကြားထဲကနေပြီးတော့ကျွန်တော်တို့ကဟိုပေါင်းပူဒရာအနေနဲ့ကျွန်တော်တို့ကလုပ်ပေးမှာပါ။အဲခုနကျွန်တော်ပြောခဲ့တဲ့ဒီ KTJ Sporting Group ကိုကျွန်တော်တို့လှူဒန်းလို့ရပါတယ်။နိုင်ငံသီးသီးပေါ့နော်။ခုနကျွန်တော်ပြောတဲ့အမေရိကန်နိုင်ငံရှိမယ်စင်ကာပူ၊မလေးရှား၊ဂျပန်၊ကိုရီးယားပြီးတော့ထိုင်းအဲ့ဒီတွေမှာကျွန်တော်တွားရောက်ပြီးကျွန်တော်လူတန်းမှာလူတန်းလို့ရပါတယ်နောက်တစ်ခုကကျွန်တော်ရဲ့ဟို
YouTube channel มาแล้วจนเราด่าเลยดิอกုံลงหมู่จนเราลิ้นเลยดิเนี่ยจนเราโฟนนัมเบอร์เลยดิกูตู้ด้วยได้ญาเลยดิมาจนเราฉะไปได้บาเมจนเราอี YouTube ดิโอเคเปล่าโอเคจนเราก็ยีนดีปีเนี่ยได้ปีนี้เนี่ยดิวะเนาะสิบี้ช่องเนี่ยปีดูดิว่ายีเบ้เต็มดิโอเคป่ะสิบี้ช่องดุขยากเนี่ยคือยีเบ้อ่ะมาแทบเต็มเนาะพวกเราตะหน้าบาโอเคป่ะจนเราสิบี้โหเลยจนเราก็จုံด้วยได้อุสุยีเบ้โหเลยจုံด้วยได้สิเราเรามาปีดูปีดาดิ ทุกข์บ้างเหมียวสว่าขันษานี่ย่าดาโหจนเราก็นี่ပြီးတော့1กุญีเนี่ยหนีเนี่ยကျွန်တော်ဒီซีซั่นนี้ကိုကျွန်တော်တို့ကနေပြပါခင်ဗျာโอเคပါခင်ဗျာเนาะအခုကျွန်တော်လက်ရှိမှာဆိုလို့ရှိရင်တော့တချို့ရွာတွေကတာတမန်တွေကျိုးကြတာပေါ့เนาะကျိုးကြတာလည်းဖြစ်မဲ့သူတို့ဖောက်ချတယ်မနိုင်လို့ဖောက်ချတာလည်းရှိပေါ့เนาะအဲကြောင့်ရွာတွေကနေထွက်မရပဲねရုပ်တရပိတ်မိနေတဲ့ရွာတွေလည်းရှိပါတယ်နောက်နေပြီးတ
မြင့်တက်လို့ရေကြီးနှမြုပ်နေတာလည်းရှိပါတယ်။နောက်စစ်တောင်းမြင့်ရဲ့အရှိတ်ကန်းကကြေးရွာများဆိုလို့ရှိရင်ရေပင်အဆိုးဆုံးပေါ့။နောက်အခုလက်ရှိကျွန်တော်တို့တည်ရတော့တည်ရတော့ဆိုလို့ရှိရင်ဂနေရှင်ဒီအဆိုးဆုံးဖြစ်နေတာပေါ့နော်။ဟုတ်ကဲ့ပါအခုကျွန်တော်တို့ဆိုရင်ဟိုအခုဆိုရင်တလင်းနေလဲကျွန်တော်တို့တော်တော်များများတက်လာပါပြီ။အဲလက်တလုံးရာလူဥရုကြောင့်အခြေအနေကြောင့်ပေါ့နော်ကျွန်တော်တို့ဘကိုးတိုင်းရန်ကုန်တိုင်းစကိုင်းပြည်နယ်နဲ့ချင်းပြည်နယ်မကွေးတိုင်းမန္တလေးတိုင်းအောက်ပိုင်းနယ်တကင်းပြည်နယ်တို့တွင်လည်းကျွန်တော်တို့ဒီရေကြီးရေရှမ်းမှုတွေကျွန်တော်တို့ဖြစ်ပွားနိုင်ပါတယ်ပေါ့နော်အဲအဲ့ဒီကျွန်တော်တို့ဒီဘကိုးတိုင်းတို့ရန်ကုန်တိုင်းတို့ရခိုင်ပြည်နယ်တို့ချင်းပြည်နယ်တို့မကွေးတိုင်းတို့မန္တလေးတိုင်းတို့မှာရှိကြတဲ့အဲပြည်သူပြည်သားတွေအားလုံးကလည်းအနေပိုင်းမှာရှိတဲ့ပြည်သူပြည်သားတွေအားလုံးကလည်းနည်းနည်းလေးဂရုလေးစိုက်ကြပါအဲလူကင်းတဲ့နေရာလေးကိုလည်းအခုချိန်ကနေစပြီးတော့ပြောင်းရွှေ့လာမယ်ဆိုရင်ကျွန်တော်တို့တတ်တာပါလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့အခုဒီတိုင်ဘုံနာဂီမောင်နှမ်းရဲ့ကျွန်တော်မြန်မာနိုင်ငံကိုရိုက်ခတ်မှုရဲ့ဆိုလိုတာကျွန်တော်မြန်မာနိုင်ငံနိုင်ငံသားတော့300ကျော်သိဆုံးနေပါကြာဟုတ်ကဲ့ဒါနောက်ထပ်လည်းတက်တာတွေရှိပါသေးတယ်ကျွန်တော်တို့လက်လက်မိတော့တင်ရတော့အခုလက်ရှိ300ကျော်ရှိနေပါတယ်ဟုတ်ကဲ့နော်တချို့လူချင်းနဲ့အလူချင်းတို့မှာကျွန်တော်တို့ကောမတ်မှာတက်ရေးလာပါတယ်ထိုင်းကလူချင်းနဲ့လူတွေဟုတ်ကဲ့ကျွန်တော်တို့ခဏနေလို့ရှိရင်ထိုင်းက PDG ရဲ့ group အဖွဲ့ကြီးဖြစ်တဲ့ bank account နဲ့နာမည်ကိုကျွန်တော်တို့ချပေးပါမယ်ခင်ဗျာနော်အဲဟိုကခုနကတော့ကျွန်တော်တို့ခုအဲဒီတဲမှာနေပေါ့နော်အခုကျွန်တော်တို့ပြောနေလို့မှနေမယ်အဲကျွန်တော်တို့အလူရှင်တယောက်ကျွန်တော်တို့ပေါ်လာပါတယ်ကျွန်တော်တို့ဂျပန်ယန်လူတဲ့အလူစတောင်းမတဲနူးနူအောင်ပါခင်ဗျာမတဲနူးအောင်ကနေပြီးတော့ချက်ချင်းမှာပဲဒီကျွန်တော်တို့အခု live လေးမှာအခုကျွန်တော်တို့ဟိုပြောကြားနေတဲ့ live လေးမှာနေမယ်ကျွန်တော်တို့ဂျပန်ယန်တောင်းကိုကျွန်တော်တို့လူလိုက်ပါတယ်ဂျပန်နိုင်ငံမှာရှိတဲ့မတဲနူးနူးအောင်ဟိုအများကြီးကျွန်တော်ကျေးဇူးတင်ပါတယ်အဲ့လိုမျိုးလေးကျွန်တော်တို့လူလို့ရပါတယ်ခင်ဗျာအခုချက်ချင်းလေးကျွန်တော်တို့လူလို့ရပါတယ်ဆိုတဲ့အကြောင်းကျွန်တော်ပြောချင်ပါတယ်နေပြည်တော်တွင်လည်းအဲရေကြီးမှုကြောင့်လည်း19ဦးကျွန်တော်တို့တေဆုံးပြီးတော့အရေးပေါ်အခြေအနေကိုကျွန်တော်တို့ရောက်နေပါတယ်ပြည်စည်ရေးအဖွဲ့တွေကလည်းကျွန်တော်တို့ဒီအချိန်မှာအဲလိုက်လံပြီးတော့ကျွန်တော်တို့ကယ်ဆယ်နေပါတယ်ကျွန်တော်တို့ဟိုတခုပြောချင်တာကတော့ဘောနော်ကျွန်တော်အပြစ်ပြောတာတော့မဟုတ်ဘူးဘောနော်နိုင်ငံကြီးကိုအုပ်ချုပ်နေတဲ့အဲသူတို့နိုင်ငံခေါင်းဆောင်နိုင်ငံခေါင်းဆောင်လို့ပြောနေတဲ့ဒီစစ်တပ်ကလူတွေအကြီးအကဲတွေအားလုံးသူတို့အာဏာရရေးအတွက်သူတို့အုပ်ချုပ်ရေးအတွက်ပဲသူတို့လုပ်နေကြတာဒီအချိန်မှာသူတို့စစ်တပ်ကတရားမထွက်တာကျွန်တော်မမြင်သေးပါဘူး။အဲတရားမထွက်တာမမြင်သေးဘူးဆိုပေမဲ့ကျွန်တော်မှုသားပြောရကျွန်တော်ကြားမယ်။မနေ့ကဗီဒီယိုဖိုင်လေးထဲမှာတော့တက်လာပါတယ်။ဘကိုးမျိုးပေါ်မှာပေါ့နော်။အဲရေလေးကတထွာလောက်ရှိတဲ့နေရာမှာတော့အဲဟိုစစ်ကားကြီးတွေနဲ့အဲသူတို့ဟိုရှိုးပြပြီးတော့သူတို့ကယ်ဆယ်နေတာတော့သူတို့တွေ့ပါတယ်။တကယ်တကယ်ဒုက္ခရောက်နေတဲ့နေရာသူတို့နေထိုင်နေတဲ့နေပြည်တော်မှာတော့မှစစ်ကားနဲ့လိုက်ကြတာတို့အဲစစ်တပ်နဲ့ပတ်သက်ပြီးကြေတာတို့ကျွန်တော်တစ်ခါမှမမြင်သေးပါဘူး။ဟိုဒါကကျွန်တော်အပြစ်ပြောနေတာမဟုတ်ပါဘူး။ဟိုသူတို့ကဟိုနိုင်ငံကိုသူတို့ကအုပ်ချုပ်မယ်ဆိုပြီးတော့အာဏာလုထားတဲ့လူတွေဒီအချိန်မှာသူတို့ကနေပြီးတော့ဒါအခွင့်ကောင်းတစ်ခုလို့ကျွန်တော်ထင်ပါတယ်။ဒီအချိန်မှာသူတို့ကအဆုံးစွမ်းတမန်လုပ်လိမ့်မယ်ဆိုရင်အပြည်သူတွေလည်းဟာငါတို့ဘာပဲဖြစ်ဖြစ်ငါတို့လာခဲ့တယ်ဆိုတဲ့အသိအမှတ်တစ်ခုတော့အပြုခံရမှာပဲ။အခုချိန်မှာလို့သူတို့ဒီစစ်တပ်ဘက်ကထွက်လာတဲ့လူတွေကျွန်တော်တို့တကယ်အန္တရာယ်များပြီးတော့တကယ်ကယ်ဆယ်နေရတဲ့နေရာတွေမှာကျွန်တော်မတွေ့သေးပါဘူးခင်ဗျာပုဂ္ဂလိကကျွန်တော်တို့ဟို pride အတင်းနေနဲ့အာကျွန်တော်တို့တကယ်ကိုဟိုဘလူးကောင်းလေမေတ္တာစိတ်ကိုရှေ့ထားပြီးတော့ဟိုလောက်ကင်နေတဲ့လူတွေပဲကယ်ဆယ်နေတာကျွန်တော်တွေ့ရပါတယ်ခင်ဗျာအာစစ်တပ်ကလူတွေလည်းဘာလုပ်နေကြလဲလို့ပဲကျွန်တော်ဒီနေရာနေလို့ကျွန်တော်ပြောချင်ပါတယ်အာနာကိုတင်တာပြီးအာနာကိုလုထားပြီးတော့အာနာပေါ်မှာမိမ့်မိတ်ကြီးထိုင်ပြီးတော့အာနာရစ်မှုနေတဲ့လက်ရှိစစ်ကောင်စီကိုလည်းကျွန်တော်ဒီနေရာနေပြီးတော့ကျွန်တော်ရှုတ်ကြပါတယ်ခင်ဗျာကျွန်တော်တို့ဒီ2009ခုနှစ်တုန်းကလည်းထုံနီးတူပါပဲ2009ခုနှစ်တုန်းကကျွန်တော်တို့နာခင်ပုံတိုင်းကျွန်တော်တို့တိုက်ပါတယ်
nakik mau nai ma, cenderu di ngatau sih, ma bono, nakik mau nai tak lidi aci ma, di ngatau sih nakik mau nai tak lidi do, pidu dia tu rodo gaya barai, nengen kah di dia le, kese ini lu jawarai, tapi me kese ini umi makan mau kenyah, ngatau sih ma, nakik mau nai tak lidi aci ma, kese ini lu umi makan mau, tapi kan kese ini di umi naro le. Kerja ini pesisir itu, dia terus di setakah berkuah wibit terus juga barai, juga terus orang ini juga, posyen ini luaran orang mesti ujian orang zeri mah, juan terzeri ni, terus pihon lebi terus yang sah ni barai, dah kan orang itu di, orang tahu kan orang itu apa lah biro, orang tahu siapa, cobi ke yang ni, apa pihon ini ku barai, ku leh di dalam barai, terus mati yang orang itu ku ojo biro, mati yang nanti biro orang itu pihdu anak ulu barai, apa cima le. Aku takah, cenderung jebe duga cenderung tini babi. Dah lor dua hari, banyak jebe duga, mesti ni niama tiada le suruh. Cenderung nebido soye, cenderung di, seo paucharo mesu, moji lah, cenderung seo lo cenderung pauchar bade, seo mo paucharo soye, cenderung siapa, si de, iu, teman ni ka, mizat teman ni pilih bade, nengenya lo cenderung cawat teman ni pobau, mizat teman ni pilih de, tu, cemui piuca ni mana. Saya upah jangan dijahin, cina lu pidu bihu, cina lu piau piau apa me. Angaru lo beni beri, beri naik mangaru saya upah cah pah cah rome. Nino belu yang nino tua jah bahasude. Cina aje tu kura cina tu apa me. Ani cina aje matu beni, tru dia ni bido bahpi leh suro. Tercu juari juari suri, cina lu tona ita di ne pidi adiu. Cina lu wa apa ni leh suro. Pisinya apa angaru apa ni ramu di juari mewale, di juari alu di ti wale, angaru. Nah, bapa masa itu juga di sini pelajar jenis apa bahaya, lu cina yang jitu bahaya. Dan jauh pintu ni halen, dah lagi cina lu sejama tahu juga. Ngaruh boh tu luah pelau dia, kongen le, tu luah ngaruh boh pelau dia yang jessel le. Anak lagi tu juga pintu ni lu cina pelajar mana, anak lagi tu juga lu cina pelajar mana. Kui lolo sejalan lu cina lu di sini tu kali cobi ni ada, ni ada lu cina lu tiar tiar telau garu mana cina lu di. Nibido masuk ini, zaman ini tu baru suruh, tu tu ke kiri jono cobi ni awal ni, abis tu aku ngah jono hotel awal ni, ini nibido tu zaman ini tu suruh, jono masuk jono tu mania suruh, mania tu jono seni ni tu abis tu kerja ini lalu ya, aku suruh seni wah tu aku mian lupa aku ni, aku sihir model ni, seni ni, seni ni ni tu aku abis tu kerja ni awal ni, seni wah aku nyobu mali. Jono sensora, ini lo amian lah jono usi baru. Ku jono di ni mana jono ciri ada video file ni masuk. Ini wa kono mata ini asa kau mula mesti lo kono mewu mali. Bela bini tu boleh pih dua le. Jibet tu kat ini le pidu lehu. Kuni kete malu we jono di ni ane jono pih ojo mali. Kau angin lebar le. Okay, ini dasi mewu mah. ดาชิมิโอประมาณนั้นตัวลุงเนี่ยลุงว่าลุงเนี่ยสามยังอยู่ดีอ่ะลุงเนี่ยแต่ละลุงเนี่ยสามยังอยู่ดีอ่ะลุงเนี่ยสามส่วนเองจุดนั้นชอบไปเนี่ยเว็บก็ว่าชอบไปเจอชอบไปสั่งเองเนาะสั่งแบบเปลี่ยนนี่ว่าลุงเนี่ยโอเคป่ะคุณส่วนเองจุดนั้นดูดาพระมาอุดมเนี่ยจุดนั้นชีเรียร์เอชิมาจุดนั้นยีเกติดาลุงวิชอเซดูบารุยีเรมิโอวิปาราลียีเรมิโอวิปาราลูกอาดาจี วิชาเจดูยี่เกติดาลุยี่เรมิโอวิปาราลีส่วนเจ็บดีเลยถ้าเอ็งจะลงลงมิโอบาวาเลยตัวเอ็งเนี่ยทั่วจาราเลยพิสิริเว็บที่บาร์เลยมันเนี่ยส่วนเจ้าหน้าที่ฟิลิปปินส์เจ้าหน้าที่จีนเองจีนเองแต่ในดิบเองยังนี่ดูดิบเองยังคลีเนมเองแล้วโอเลโอเอโอเอโอเอนี่ดูดิบเองนักเอียนี่ดูแล้วโอเอโอเอนี่ดูไอ้เบเองอ่ะเจ้าหน้าที่จีนเองแต่ในดิบเองเนี่ยอีเนี่ยเอ็งเนี่ยเปลี่ยวจาวามิดูจีเรมิโอบาวามิดูเจ้าหน้าที่มาเลยอันนี้คลีเน
ည်းတည်တယ်လို့ကျွန်တော်တို့ဟိုတင်းကြားလာပါတယ်ပြီးတော့ကျွန်တော်တို့နောက်တစ်ခုကျွန်တော်တို့အထူးသဖြင့်ပြောပြနေတာကတော့ကျွန်တော်တို့ဒီမှာပေါ့နော်ဒီရန်ကုန်အဲပဲခူးတိုင်းနဲ့ရန်ကုန်တိုင်းရခိုင်ပြည်နယ်ချင်းပြည်နယ်မကွေးတိုင်းမန္တလေးတိုင်းအောက်ပိုင်းနော်ကရင်ပြည်နယ်တို့တွင်နဲ့နောက်နေ့တွေဒီလိုမျိုးပဲမိုးဆက်ရွာနေမယ်ဆိုရင်ရေကြီးရေချမ်းမှုတွေဖြစ်ပေါ်နိုင်ပါတယ်ဒါကြောင့်ကျွန်တော်တို့အမြင့်မိုင်းနေရာနဲ့ဘေးလွတ်ရအောင်ကျွန်တော်တို့တွားကြပါလို့ကျွန်တော်တို့ဒီနေရာကြီးတော့ကြိုတင်တတိပေးရပါတယ်ခင်ဗျာဟုတ်ကဲ့ဟိုလက်ရှိပေါ့နော်ကျွန်တော်တောင်တီးရတဲ့လောက်ကတော့ဒီနိမလက်တီပေါ့တောင်မြို့နယ်ကကြေးရွာတွေမှာရေကြီးမြို့ရေနစ်မြို့မှုတံပေါ့နော်အစိုးရဆုံးရင်ဆိုင်နေရတယ်နောက်တစ်ခုကနေပြည်တော်နဲ့မကွေးတိုင်းအလဲပိုင်းတောင်ပိုင်းမန္တလေးတိုင်းအောက်ပိုင်းနဲ့ရခိုင်ပြည်နယ်တို့ကနေစပြီးတော့မိုးဆက်လက်ရွာအောင်မယ်ဆိုလို့ရှိရင်
ဒီတက်ပို့ဆိုးမဲ့အခြေအနေရှိပါတယ်နောက်တစ်ခုကနေပြည်တော်မြို့နယ်မှာရှိတဲ့ကျွန်တော်မိဘပြည်သူတွေပေါ့နော်ဟိုတဖိုးဘောက်တော့ကျွန်တော်မပြောပါဘူးသူကသူဘာပဲဖြစ်ဖြစ်ပေါ့နော်အော်နေပြည်တော်မြို့နယ်မှာရှိတဲ့မြို့ပြည်မြို့နယ်၃ခုပေါ့အဲ့မှာရေကြီးရေမှုဖြစ်တဲ့အခါကျတော့လူပေါင်း3,000ကျော်ကလောလောဆယ်မှာရေပေးတင်နေတယ်အာ140အတွင်းအစိုးဆုံးအခြေအနေလို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့ပါအခုပြီးတော့ကျွန်တော်တို့ဂျပန်သင်းတွင်လည်းရေကြီးမှုကြောင့်လည်းလူဦးရေညာနဲ့ချီပြီးတော့ကျွန်တော်တို့နော်လူဦးရေညာနဲ့ချီပြီးတော့ကျွန်တော်တို့ပျောက်ဆုံးနေတာလည်းရှိပါတယ်အဲ့ဒီထဲမှာလည်းတည်တဲ့လူတွေလည်းရှိပါတယ်အလောင်းများကိုလည်းကျွန်တော်တို့လက်ရှိကျွန်တော်တို့ဟိုကောက်နေပါတယ်အလောင်းများလည်းရှာမတွေ့သေးတဲ့အလောင်းတွေလည်းကျွန်တော်အများကြီးရှိပါတယ်အဲကျွန်တော်တို့ဒီကယ်ဆယ်ရေးအဖွဲ့တွေရာလည်းတကယ်ကိုအတက်ကိုပဏာဏမထားပဲလိုက်လံကဲစင်နေတာတွေ့ရတဲ့အတွက်ကျွန်တော်တို့ဂုံလဲဂုံယူပါလေဝမ်းလဲဝမ်းသာပါလေဆိုတဲ့အကြောင်းကျွန်တော်ဒီညနေပြောချင်ပါလေပြီးတော့အခုကျွန်တော်တို့ဒီဟိုမြန်မာနိုင်ငံမှာအခုလက်ရှိရေဘေးနဲ့ကြုံတွေ့နေရတဲ့နေရာဒေသတွေအတွက်ကျွန်တော်တို့အဲဟိုအလူမွေလေးတွေထည့်ကျင်နေဆိုရင်နိုင်ငံတကာအသီးသီးကကျွန်တော်တို့ထည့်ကျင်နေဆိုရင်ကျွန်တော်တို့ KPJ Sporting Group ကိုကျွန်တော်တို့ဟိုဆက်သွယ်ပြီးတော့ကျွန်တော်တို့ထည့်လို့ရပါလေကျွန်တော်ဒီ live မှာလည်းကျွန်တော် link လေးတွေကျွန်တော်ပင်ထောက်ပေးထားပါမယ်ပြီးတော့ကျွန်တော် YouTube channel မှာလည်းကျွန်တော်ဝင်ကြည့်လို့ရပါတယ်ကျွန်တော်ရဲ့စိန်သီး YouTube channel မှာစိန်သီး YouTube channel နဲ့စိန်သီးစေးအောင်စုအဲ YouTube channel မှာကျွန်တော်တို့ဝင်ရောက်ပြီးတော့ကျွန်တော်တို့ကြည့်ပြီးတော့ဒီပင်ထောက်ထားတဲ့ link လေးတွေမှာလည်းကျွန်တော်လှူဒါန်းနိုင်ပါတယ်ကျွန်တော် KTJ Sporting Group ကတော့ကျွန်တော်တို့ Korea, Japan, Malaysia, Thai, Singapore, American နိုင်ငံတို့မှာတည်ရှိပါတယ်ခင်ဗျာအဲ့ဒါလေးမှလည်းကျွန်တော်တွားရောက်ပြီးကျွန်တော်တူတန်းနိုင်ပါတယ်ခင်ဗျာဟုတ်ကဲ့အခုအေးဟိုဆွမ်းသားထိုင်းကလေတူချင်လို့တဲ့အလိုရှင်နဲ့တွားမရရတဲ့ဗန်နမတ်လေးပြောပြပေးပါထိုင်းကထိုင်းပါကတော့ကာစီကွန်ပန်း154318650နာမည်ကတော့စုစုပြီးဖြစ်ပါတယ်ထိုင်းမှာလူချင်လဲဆိုရင်တော့ထိုင်းဗန်နမတ်ကကာစီကွန်154318650နာမည်ကတော့စုစုပြီးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟိုကျွန်တော်တို့ဒီမှာဆိုရင်အဲဂျီဘေးတံကိုတဲ့ထောက်ဖို့ထောက်ပန်းစာနာအားဆိုတဲ့ KTG Sporting Group ကနေလို့ဒါလေးပါခင်ဗျာဟုတ်ကဲ့ပါဒါလေးပါဟုတ်ကဲ့ KTG Sporting Group ပါဗောနော်ကျွန်တော်တို့နိုင်ငံအခုကျွန်တော်စောနာပြောရတဲ့နိုင်ငံ6နိုင်ငံမှာရှိပါတယ်သူနိုင်ငံလိုက်ပေါ့ကိုယ့်ရဲ့နိုင်ငံမှာကိုနေတဲ့နိုင်ငံမှာရှိတဲ့ဟို Sporting Group ကနေလို့လိုင်းပြီးတော့လူလို့ရပါတယ်ကျွန်တော်နိုင်တော့ဗောနော်ဟုတ်ကဲ့မှားမှဆိုလို့ဗောနော်ကျွန်တော်တို့ဒီဒစိတ်လေးနဲ့ဆိုရင်ဒါအခုကျွန်တော်လက်ရှိအလူခံနေတဲ့အဲ KTG Sporting Group ပါပဲ။ဒါဒီမှားမှဆိုလို့ကျွန်တော်ဒါလေးကိုကျွန်တော်ပြခြင်းဖြစ်ပါတယ်။ဒီအချိန်မှာဆိုရင်ကျွန်တော်တို့ဟိုဒါပွင့်ရင်းကျွန်တော်ပြောရရင်ဒီပြည့်အဖွဲ့အစည်းတွေလည်းအများကြီးရှိပါတယ်။တကယ်ကိုအင်တိုက်အားတိုင်းနဲ့အသက်ကိုပဓာဏမထားပဲကယ်ဆယ်ရေးလုပ်နေတဲ့အဖွဲ့တွေလည်းရှိပါတယ်။အဲ့ဒီအဖွဲ့တွေမှာလည်းကျွန်တော်တို့ထူလို့ရပါတယ်။ကျွန်တော်တို့နာမည်တွေဒါကျွန်တော်တို့မသိတာပေါ့နော်။လက်ရှိကျွန်တော်ကယ်ဆယ်ရေးလုပ်နေတဲ့အဖွဲ့တွေလည်းထူလို့ရပါတယ်။အဲကျွန်တော်တို့ဒီ KTJ Sporting Group ကတော့ကျွန်တော်နိုင်ငံတကာအသီးသီးမှာရှိပါတယ်။ကျွန်တော်တို့ခုနကျွန်တော်ပြောခဲ့တဲ့နိုင်ငံ6နိုင်ငံမှာကျွန်တော်တို့ရှိပါတယ်။အဲနိုင်ငံ6နိုင်ငံမှာရှိတဲ့မြန်မာပြည်သူပြည်သားတွေတိုင်းသားအားလုံးကလည်းကိုယ့်နိုင်ငံကိုယ့်အရေးကိုဒီရက်ဒီဟိုဘန်နေမှာကျွန်တော်တို့ဒီလင့်နေမှာကျွန်တော်တွားရောက်ပြီးကျွန်တော်ထူတန်းနိုင်ပါလေဆိုတဲ့အကြောင်းကျွန်တော်ဒီညနေကျွန်တော်ပြောချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဟိုဆွမ်းနာလေးဟို account ကလမ်းပြီးတော့ comment ရေးရပါတယ်ဟိုအကိုရေးတဲ့30-20လောက်လူချင်းတို့ဘယ်လိုလူရမလဲရဲ့ဆိုတော့ဟုတ်ကဲ့ကိုလက်ရှိနေတဲ့ဟုတ်ပါပါခင်ဗျာကျွန်တော်ဝမ်းသာပါတယ်ဝမ်းသာပါခင်ဗျာကိုနေတဲ့ဥပမာပေါ့နော်ဟိုကိုအပြစ်ပါမှာဆိုလို့ရှိရင်ကိုနေတဲ့နိုင်ငံရဲ့အကောင့်လေးတွေကိုကျွန်တော်တို့ထပ်ပြောပေးပါမယ်ဆောနာကျွန်တော်ပြောဖို့ဘဏ္ဍာမတ်3ခုကြံပါသေးတယ်မလေးရှားကဘဏ္ဍာမတ်ပေါ့နော် CIMB ဘဏ်ပေါ့နော်0390431590ဟုတ်ကဲ့အဲ့ဒီဘဏ်ကိုလည်းလူလို့ရပါတယ်သူရဲ့ဘဏ်အကောင့်နံပါတ်ရတော့မှနှင်းဝါအောင်ပါခင်ဗျာနော်ဟုတ်ကဲ့မလေးရှားမှာရှိတဲ့ကျွန်တော်တို့မြန်မာပြည်သူပြည်သားတွေလူချင်းတန်းကျင်နေဆိုလို့ရှိရင်လည်းအဲ့ဒီကောင်ကနေရေးပေးအတွက်လူလို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ဂျပန်ဘဏ်ပေါ့နော်ဂျပန်နိုင်ငံမှာရှိတဲ့ကျွန်တော်တို့ KTJ Sporting Group ရဲ့ဘဏ်ပါဟုတ်ကဲ့သူဘဏ်နံပါတ်ကတော့3599534ပဲဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ MUFG ဘဏ်လို့သူကရေးထားပါတယ်ဒါကဂျပန်နိုင်ငံမှာရှိတဲ့သူ့ရဲ့ဘဏ်ပေါ့နော်စောနာမသိန်းနူးနူးအောင်လူထားတဲ့ဘဏ်ပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့မြန်မာနိုင်ငံကလူချင်းနဲ့မိဘပြည်သူတွေအတွက်ဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ KP နံပါတ်လေးပဲပြောပြပေးပါမယ်ခင်ဗျာနော်ဟုတ်ကဲ့မြန်မာနိုင်ငံမှာလူချင်းနဲ့မိဘပြည်သူတွေအတွက်ကတော့ KP အကောင့်နံပါတ်ကတော့3995136680နော် KP ဘဏ်အကောင့်နံပါတ်လေးဖြစ်ပါတယ်နောက်တစ်ခါကျွန်တော်ထပ်ပြောရပေးပါမယ်ခင်ဗျာနော်3995136680နော် KP နံပါတ်လေးပဲဖြစ်ပါတယ်ဒါကျွန်တော်တို့အခု Sporting Group နဲ့ဟို
သူ့ရဲ့ဘဏ်နံပါတ်လေးတွေနိုင်ငံလိုက်ပေါ့နော်ဘဏ်မျိုးစားနဲ့ဘဏ်နံပါတ်လေးတွေနဲ့သူ့ဘဏ်အမည်လေးတွေပြောပြပြရအောင်ပြောရအောင်နော်ဟုတ်ကဲ့ပါဟိုဒီဘက်ကလူကလည်းစကားပြောပါဦးခင်ဗျာတော့ဒီထိုင်းနိုင်ငံမှာလူတန်းချင်တဲ့လူတွေကတော့ထိုင်းဘဏ်ကတ်စီဘဏ်ပေါ့နော်1043186450နာမည်ကတော့စုစုသူဖြစ်ပါတယ်ခင်ဗျာထိုင်းနိုင်ငံမှာဟိုကျွန်တော်လူတန်းချင်တဲ့လူတွေတော့ကတော့ထိုင်းဘဏ်ပေါ့နော်ထိုင်းဘဏ်1043186450နာစုစုသူဖြစ်ပါတယ်နောက်ဂျပန်နိုင်ငံတို့ကတော့ဂျပန်ကဘာ3939464698ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့3939464698ဖြစ်ပါတယ်ခိုင်စင်ဖြစ်ပါတယ်နာမည်ကဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီအချိန်မှဆိုရင်ကျွန်တော်တို့ကနေပြီးတော့စစ်ဘေးကိုကြုံတွေ့နေရတဲ့ပြည်သူပြည်သားတွေအားလည်းအခုဆိုရင်ကျွန်တော်တို့ရေဘေးကိုပါထပ်ပြီးတော့ကျွန်တော်ကြုံတွေ့နေရတာဖြစ်တဲ့အတွက်ကျွန်တော်တို့တော်တော်ကြီးကိုကျွန်တော်တို့စိတ်ကြည့်ကြရပါတယ်ခင်ဗျာကျွန်တော်ဆိုရင်ညာလုံးဝဆိုတညာလုံးကျွန်တော်အဲဘယ်မျိုးတွေမှာအာဘာတွေဖြစ်နေလဲဘလူးတွေကြီးွားလဲဟာကျွန်တော်ရှိအပုံလုံးကနေပြီးတော့ဟိုဖုန်းတွေဆက်ကြအောင်ကျွန်တော်တို့တော့ဘလူးအာဟိုဘလူးဖြစ်နေပါပြီအပုံကျွန်တော်တို့မိဘတွေဖုန်းဆက်သွယ်မရပါဘူးဆက်သွယ်လို့ရလားကျွန်တော်တို့ကူညီပေးပါဦးဆိုကျွန်တော်တညာလုံးနဲ့ကျွန်တော်ကောင်းကောင်းနဲ့ကျွန်တော်မအိပ်ရသေးပါဘူးကျွန်တော်တို့မအိပ်ရတာကကျွန်တော်အဓိကထားပြီးကျွန်တော်ပြောနေရမှာပေါ့တကယ်ဒုက္ခရောက်နေလူတွေတစ်ပင်ပေါ်မှာ2ရက်3ရက်ကလေးတူးလို့တွဲလောင်းနေဒီတက်ကြီးရွယ်အိုတွေနဲ့လူမမယ်တွေနဲ့ကျွန်တော်တို့အဲ့လိုဖြစ်နေတာကျွန်တော်တို့တွေ့ကြုံရပါဖြစ်တဲ့လူကျွန်တော်တို့ဒုက္ခရောက်တာဆိုတာအပ္ပိကပဲရှိပါတယ်တကယ်ဒုက္ခရောက်နေတဲ့လူကိုတကယ်လူစီခြင်းပါတယ်ခင်ဗျာအဲ့တော့လို့ကျွန်တော်တို့ဒီစီစဉ်လေးကိုကျွန်တော်လုပ်ရခြင်းဖြစ်ပါတယ်အဲကျွန်တော်ထပ်ပြီးပြောခြင်းတာကတော့ကျွန်တော်ဒီစီစဉ်လေးကိုကျွန်တော် live လွှင့်နေပါတယ်ကျွန်တော် Facebook နဲ့ကျွန်တော်ရဲ့ပေးရနေကိုကျွန်တော်ဒါ live လေးကိုကျွန်တော်တင်နေပါတယ်ဝင်ရောက်ပြီးတော့ကျွန်တော်တို့လူတွေရပါတယ်ခုနဆိုရင်တော့ကျွန်တော်တို့ချက်ချင်းပဲကျွန်တော်တို့30ကျွန်တော်တို့ဟိုလူပါတယ်အပြီးတော့ဟိုဒီမင်းအလှူရှင်တွေလည်းကျွန်တော်အများကြီးရှိပါတယ်ကျွန်တော်တို့လူတဲ့ဥစ္စာလေးကိုလည်းကျွန်တော်တို့နာမည်လေးတွေပါလေးကျွန်တော်တို့အတိအကျပေးပါအာကျွန်တော်တို့ရနေပြီးတော့ကျွန်တော်တို့ဟိုဂုံပြူမှတ်တမ်းဟောင်းလေးလည်းကျွန်တော်တို့ထုတ်ပေးပါမယ်ခင်ဗျာကျွန်တော်တို့ဒီ KDJ Sporting Blue ကနေပြီးတော့ကျွန်တော်တို့ပြန်လည်ပြီးကျွန်တော်ထုတ်ပေးပါမယ်ခင်ဗျာအဲ့ဒါလေးကိုကျွန်တော်တို့ပြောကြားခြင်းပါတယ်ပြီးတော့ကျွန်တော်ဒီ season လေးကိုနောက်ထပ်ထပ်လှူခြင်းနဲ့ဆိုရင်ကျွန်တော်စိန်သီး YouTube Channel နဲ့စိန်သီးစေးအောင်ဆုံး Channel တို့မှာပင်ထောက်ပေးထားပါတယ်ခင်ဗျာတွားရောက်ပြီးတော့ကျွန်တော်တို့ကြည့်လို့ရပါတယ်ဆိုတော့ကျွန်တော်ဒီညနေပြောခြင်းပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့အခုလက်ရှိ live လွှင့်နေတဲ့ page နဲ့ Facebook account ပေါ့နော်အဲ့ဒီ account ကနေပြီးတော့ကျွန်တော်တို့အဲ့မှာ KDJ ရဲ့ page ကိုကျွန်တော်တို့ pin ထောက်ပေးထားပါတယ်နိုင်ငံလိုက်လူချင်းလို့ရှိရင်အဲ့ဒီ page ကို direct ဆက်သွယ်ပြီးတော့လူလို့ရပါတယ်ကိုလက်ရှိနေတဲ့နိုင်ငံရဲ့ဖုန်းနံပါတ်လေးတို့အမှချပေးပါလိမ့်မယ်ခင်ဗျာနော်ဟုတ်ကဲ့ပါခင်ဗျာအဲဒီအချိန်မှာဆိုရင်ကျွန်တော်တို့တွေကအဲရင်မင်းမင်းခိုးသူမချစ်မနစ်တဲ့တော်သူဆိုတော့ရန်ဒီမျိုး၅ပါးအနေရဘူးတချို့နိုင်ငံတွေကဆိုရင်ရေဘေးဆိုရင်ရေဘေးပဲကျွန်တော်ဂျုံရပါတယ်တချို့နိုင်ငံတွေကဆိုရင်မီးဘေးဆိုမီးဘေးပဲဂျုံရပါတယ်တချို့နိုင်ငံတွေကဆိုရင်စစ်ဘေးဆိုရင်စစ်ဘေးပဲကျွန်တော်ဂျုံရပါတယ်အခုဆိုရင်ကျွန်တော်မြန်မာနိုင်ငံဆိုရင်ဘာဖြစ်နေလဲဆိုတော့ရေမင်းမင်းခိုးသူမချစ်မနစ်တဲ့တော်သူဆိုတော့ရန်ဒီမျိုး၅ပါးကို၅ပါးစလုံးခံစားနေရတဲ့အတွက်ကျွန်တော်မြန်မာပြည်သူပြည်သားတွေတော်တော်ကြီးကိုဒုက္ခရောက်နေပါတယ်ဒါကြောင့်ကျွန်တော်တို့ဒီအချိန်မှာကျွန်တော်တို့ပြည်သူအောင်ဝဲကျွန်တော်တို့ဆင်လို့ရတော့မဲ့အချိန်မှာဒီလိုမျိုးကြီးဖြစ်လာတဲ့ဆိုတဲ့အတွက်ကျွန်တော်တို့တော်တော်ကြီးကျွန်တော်စိတ်မကောင်းဖြစ်ရပါတယ်ဟုတ်ကဲ့ဟိုစောနာလေးကောမန့်ထဲမှာကျွန်တော်တို့တခုထပ်တောင်းဆိုထားတာပါเนาะထိုင်းကထိုင်းနိုင်ငံကဘဏ်အကောင့်လေးတစ်ချက်လောက်ပြန်ပြောပြပြပါဆိုလို့เนาะဟုတ်ကဲ့ထိုင်းနိုင်ငံကလူမဲ့အလူရှင်တွေတို့ဘဏ်အကောင့်ကတော့ဘဏ်နာမည်ကတော့ကက်စီကွန်ပေါ့เนาะကျွန်တော်တို့ကေဗန်လို့လည်းခေါ်ကြပါတယ်ထိုင်းမှာရှိတဲ့မြန်မာတွေကနော်ဟုတ်ကဲ့သူ့ဘဏ်နံပါတ်လေးကတော့1543186450ဟုတ်ကဲ့နော်သူ့ရဲ့ဘဏ်နံပါတ်ဟိုအကောင့်ခွင့်ရတဲ့အမနာမည်ကတော့မဆုစုဒွေးဆိုတော့ PDG အကောင့်လို့လုပ်ရပါတယ်ခင်ဗျာနော်သူကအလူငွေတွေလက်ခံပေးထားပါတယ်ခင်ဗျာအခုဆိုရင်ဗျာအခုလေးလေးကျွန်တော်တက်လာတဲ့စာလေးကျွန်တော်ကြည့်ပြီးတော့ကျွန်တော်တော်တော်စိတ်မကောင်းဖြစ်တယ်တော်တော်ယုံညံ့တော်တော်ယုံမှပတ်ဆက်တယ်လို့ပဲကျွန်တော်ဒီနေရာနေလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်တကားမှကျွန်တော်ရုပ်မှပတ်ဆက်တယ်လို့ကျွန်တော်တကားမှကျွန်တော်မပြောဘူးပါဘူးခင်ဗျာကျွန်တော်တို့ထုတ်လွှင့်နေတဲ့အရာဝတ္ထုတွေအားလုံးကိုလည်းကျွန်တော်ဒီနေရာနေပြီးတော့ကျွန်တော်ဆဲတာလို့စောင့်နေနိုင်တာလို့ကျွန်တော်တကားမှကျွန်တော်မပြောဘူးပါဘူးကျွန်တော်ကဘာအစီအစဉ်မှာလဲကျွန်တော်ဆဲဆူမှုကိုကျွန်တော်ထိမ့်သိမ့်ပြီးတော့ကျွန်တော်ပြောပါတယ်ဒီတကားတော့ဗျာကျွန်တော်ရင်ထဲမှာတကယ်မရှိပါဘူးခင်ဗျာစကားစဘက်ကလည်းတတ်မှတ်ထားတဲ့မြို့နယ်တွေကိုပဲကျေးဇူးကြီးလို့ပါမယ်လို့အမိန့်ချမှတ်လိုက်တယ်တော်တော်မယိုင်းစုပ်ပဲလုံးအားကြီးတယ်ဗျာအဲ့ဒါကိုသူတို့ချမှတ်ထားတဲ့နေရာဒေတာတွေကိုမလုပ်ဘဲနဲ့တခြားဒေတာတွေကိုတွားရောက်ပြီးတော့ပရိဒါတွေရနေပြီးတော့တွားရောက်ပြီးကျေးဇူးရင်
အဲ့ဒီပရိဒါအသင်းတွေကိုသူတို့ကနေပြီးတော့အေးအေးယူဆောင်ရွက်နေတယ်ဗျာအခုဆိုရင်လက်ရှိအာနာလူယူလာတဲ့အခုသူတို့ပြောပြောနေတဲ့စကောင်းဆောင်ဒီစကောင်းဆောင်ဆိုတော့ကျွန်တော်ကဒါဖလာအောင်ကျွန်တော်ကတုံးလိုက်တော့အာနာလူယူထားတဲ့စကားစားလူကြီးတွေခင်ဗျားတို့လူစိမ့်မှရှိကြသေးလားဗျာဒီနေရာမှာခင်ဗျားတို့ကျွန်တော်ပြောချင်တယ်ခင်ဗျားတို့ကဘာလဲဗျာခင်ဗျားတို့ဒုက္ခရောက်တာမဟုတ်တဲ့အတွက်တကယ်ဒုက္ခရောက်တဲ့နေရာတွေလမ်းတွေပိတ်နေတဲ့နေရာတွေသွားလို့မရတဲ့နေရာတွေကိုတကယ်ပရိဒါအဖွဲ့စည်းတွေကသွားတာကိုခင်ဗျားတို့ကဘာလို့ပိတ်ပင်ရတာလဲခင်ဗျားတို့လူစိမ့်မရှိတော့ဘူးလားဟမ်မင်းတို့လူလုံးမသိကြဘူးလားမင်းတို့ပထွေးရမသွားခိုင်းလဲမင်းတို့ပြည်သူတွေကပြည်သူကျွေးတဲ့ဓမင်းကိုစားပြီးတော့မင်းတို့စစ်တပ်ကလူတွေအကုန်လုံးပြည်သူဘန်နာကိုတုံးပြီးတော့ပြည်သူဓမင်းကိုစားနေတဲ့ကောင်းနေမင်းတို့ပထွေးတွေပျော်တိုင်းမင်းတို့ဒီနေရာကိုမကယ်သေးဘူးဆိုတော့တကယ်ဒုက္ခရောက်နေတဲ့လူတွေလည်းလူတွေပဲလူစိတ်မရှိတဲ့ကောင်းနေအေးလေမင်းတို့လူစိတ်မရှိလို့ပဲပြည်သူအာဏာကိုသိမ်းတယ်ပြည်သူတွေကိုတတ်တယ်ရဟန်းရှင်လူတွေကိုတတ်တယ်အခုလည်းမင်းတို့အနုနီးနဲ့ရေကာတာကိုဖောက်ချပြီးတော့ပြည်သူတွေကိုအနုနီးနဲ့ဒုက္ခရောက်အောင်တတ်နေတဲ့လူတွေမင်းတို့တကယ်ရေကာတာကိုဖောက်ချမယ်ဆိုရင်မင်းတို့ပြောရမယ်ဘယ်နေ့မှရေကာတာကိုဖောက်ချမယ်ဘယ်နေ့မှငါတို့ရေကာတာကိုပြန်ပြီးတော့ငါတို့ပြန်ပိတ်မယ်မင်းတို့ပြောရမယ်လေမင်းတို့မပြောမဆိုပဲလုပ်တာမင်းတို့ဘာတွေလဲကွာမင်းတို့ပြည်သူတွေမင်းတို့ကတတ်နေတာမင်းတို့ကအေးမင်းတို့အခုမင်းတို့တိုင်းနဲ့မင်းတို့ကံပဲလေမင်းတို့အဲ့လိုရေကာတာကိုဖောက်ချလိုက်တဲ့အတွက်မင်းတို့နေပြည်တော်ကအရင်ဦးဆုံးခုရေနစ်တာနေပြည်တော်မှာရှိတဲ့ဟိုတကယ်ဟိုငင်းငယ်ကြီးကိုလိုလားတဲ့ပြည်သူတွေကိုတော့မပြောလိုပါဘူးကျွန်တော်တခါမှကျွန်တော်မပြောဘူးနော်ကျွန်တော်ဒီနေရာနဲ့ကျွန်တော်မပြောဘူးကျွန်တော်ဆဲတာတွေဆိုတာတွေစောင်းနေနှိုင်းနေတခါမှမပြောဘူးအခုမင်းအောင်နိုင်ရှူတဲ့ကောင်မင်းနားမလဲဘူးလားမင်းကျွန်တော်တော်တော်လားကျွန်တော်ထွက်လာလက်ရှိဗျာခမစင်းသားကြီးဗျာဒီစပါစကနေတတ်မှတ်ထားတဲ့နေရာဒေသတွေကိုပဲသွားပြီးတော့ကယ်ဆယ်ရမယ်တကယ်ဒုက္ခရောက်နေတဲ့လူကိုမကယ်ဆယ်တော့ဘူးလားလမ်းတွေပိတ်နေတယ်သွားလို့မရတော့ဘူးမော်တော်တော်သွားလို့မရတော့တဲ့နေရာတွေကိုตั้วพี่มึงไม่เกเสยจ้าတော့ဘူးล่ะအဲ့ဒီမှာရှိနေတဲ့ဒုက္ခရောက်နေတဲ့ဥစ္စာတွေလူတွေလေกว่าစကားစားလုံနေတဲ့ဥစ္စာကအခုလက်နဲ့ချွားတဲ့တက်မတွေလက်နဲ့ချွားတဲ့မိသားစုတွေအများဆုံးရှိတဲ့နေရာတွေကိုသူတို့ကตั้วမเกပါဘူးတဲ့เนาะအခုရေကြီးရေရှက်တကယ်ဒုက္ခရောက်နေတဲ့နေရာတွေကိုနေရာတွေကဒီတက်မိသားစုဝင်တွေဖြစ်နေသူတို့စစ်တပ်ကတက်မိသားစုဝင်နေဖြစ်နေတယ်။အဲ့ဒီနေရာတွေကိုသူတို့ကနေတော့တွားရောက်ပြီးတော့မတည်ဘူး။နေမြေကန့်တက်ထားတယ်။ဘာကြောင့်နေမြေကန့်တက်ထားလဲဆိုတော့အလံမြူထောင်ွားတဲ့စစ်တပ်တွေအလံမြူထောင်ွားပြီးလက်နက်ချွားတဲ့ဟိုဘက်ကိုလင်းဝင်ွားတဲ့လူတွေရှိတဲ့နေရာတွေသူတို့မိသားစုရှိတဲ့နေရာတွေကိုတွားမကယ်ပါဘူးတဲ့ဗျာ။ဘလောက်ပြောင်ရစ်ဆက်လဲဗျာ။လူစိတ်မှရှိရသေးရဲ့လားလို့ဒီနေရာကနေပြီးကျွန်တော်ပြောချင်ပါတယ်။ကန့်ကုန်နေပါပြီဗျာ။โอเคป่ะโอเคผู้ยีตาชีอาชีพจ้างมายัวริโหเนี่ยสักกะซะเกษยีไปปินน่ะบาดเยอะเสร็จเลยเปียยีตาชีสรแล้วตรุหนีบิรอเนี่ยนีนี้เลยบาตรุหนีบิรอเนี่ยนีนี้เลยบาอะไรเจ้ามรู้ดีเนียริโหจูนเราไปปินน่ะเลยสรตลอดยีโหอาชีพเนี่ยตลอดซู้นี่บาดอซู้ซงก็บ่เนาะเราเล็กชีอซู้ซงก็เมตตาမျိုးก็ยีจี้ยีเฉ่หมู่อ่ะอเนียงสิ้นขึ้นนี่บาบีเนาะလုံးဝအတ္တကလက်ရှိအစိုးဆုံးလို့ကျွန်တော်ပြောလို့ရတဲ့နေရာတစ်ခုပါ။တော့နောက်တစ်ခုကဟိုရေတာရှည်မျိုးတွေရောပေါ့နော်ဆန္ဒကပြောသွားဆိုရေချာရည်မျိုးတွေရဲ့ကလောကြီးမိုးမောက်အဲ့မှာလဲရေနစ်မျိုးတွေတိုင်းရှိတယ်။နေပြည်တော်နဲ့မကွေးတိုင်းအလဲပိုင်းတောင်ပိုင်းနော်မန္တလေးတိုင်းအောက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာလဲရေကြီးရေရှမ်းမှုဖြစ်တယ်။နောက်ပဲခူးတိုင်းနော်တောင်မူကျွန်တော်ဒီစစ်တောင်းမြေရဲ့တစ်ဖက်ကမ်းမှာရှိတဲ့အခုစစ်တောင်းမြေတောက်လျှောက်ဆိုလို့ရှိရင်ကျွန်တော်သိရတော့ဘီလင်းမော့ဘီလင်းတို့တောင်စွန်းတို့အဲ့ဒီဘက်တွေပေါ့နော်အထူးသဖြင့်ဟိုရေကြီးရေရှမ်းမှုကတော်တော်စိုးစိုးရွားဖြစ်နေတဲ့နေရာတွေပါအခုလက်ရှိပေါ့နော်လက်ရှိရေသာရှိအရှိချမ်းရွာများကိုလည်းစကားစမှားတဲ့ကုညီကယ်ဆယ်ခွင့်ပိတ်ပင်လိုက်ပါပြီလေဗျာ
မလုတ်တဲ့နေရာတွေเนาะဒါမဆိုင်ပါဘူးစစ်ဖြစ်တာဖြစ်တာပဲပေါ့ကျွန်တော်ပြောချင်တာကျွန်တော်ပြောပြမယ်ကျွန်တော်တို့ယောက်ျားတွေဆိုရင်တယောက်ချင်းကျွန်တော်တို့ကျိုးဝိုင်းပေါ်တက်ပြီးကျွန်တော်တို့ထူးလို့ရပါတယ်တယောက်ချင်းကျိုးဝိုင်းပေါ်ကနေပြီးတော့ကျွန်တော်တို့စိန်ခေါ်လို့ရပါတယ်အခုသူတို့တကယ်လို့စိန်ခေါ်ခြင်းနဲ့သူတို့တကယ်လုတ်ခြင်းနဲ့ဆိုရင်ရှင်းရှင်းလေးစစ်တလင်းမြေကိုကျွန်တော်ထွက်လိုက်တယ်စစ်တလင်းမြေမှာသူတို့တိုက်ကြတယ်အခုတကယ်ဒုက္ခရောက်နေတဲ့နေရာတွေဘာလို့လုတ်တာသူတို့ရှက်တဲ့ရင်လဲတည်လို့ရတယ်ဆိုတဲ့ဥစ္စာလေးကိုကျွန်တော်ပြောချင်တာပါအခုဆိုရင်ကျွန်တော်တို့ဒီတိရတလောက်ဆိုရင်အဲကျွန်တော်တို့ဒီဘက်ဟိုတာချီလေးမေဆိုင်ပေါ့နော်ရေကြီးနေပါတယ်ရေဒီတော်တော်ဆူဆူဝါဝါကိုကြီးနေတဲ့အတွက်ကျွန်တော်ဂိတ်တွေလည်းကျွန်တော်တို့ပိတ်ထားပါတယ်လို့ကျွန်တော်တို့အတန်ကြားပါတယ်အဲ့ဒီမှာဆိုရင်ဒီကေဆေးရေးအဖွဲ့တွေကထိုင်းနိုင်ငံကကေဆေးရေးအဖွဲ့တွေကဘာလုပ်လဲဆိုတော့သူတို့ထိုင်းနိုင်ငံဒီမေဆိုင်မှာရှိတဲ့ထိုင်းလူမျိုးတွေကိုကေဆေးရေးရိတ်ခါတွေပေးတယ်လို့မျိုးပဲကျွန်တော်တို့တာချီလေးဘက်ကကျွန်တော်တို့မြန်မာလူမျိုးတွေဒုက္ခရောက်နေတာကိုလေသူတို့ဟက်စကီးတွေနဲ့ရိတ်ခါတွေစားစရာတောက်စရာတွေတွားပြီးတော့သူတို့ကနေပြီးတော့ကေဆေးနေပါတယ်သူတို့လှူဒန်းနေပါတယ်အဲ့ဒီမှာကျွန်တော်တို့မြန်မာစစ်တပ်ကတာချီလေးမှာတယောက်မှမတွေ့ပါဘူးခင်ဗျာတယောက်မှမတွေ့ပါဘူးတယောက်မှကိုလည်းလာမကယ်သေးပါဘူးအခုကယ်နေတာကထိုင်းနိုင်ငံကနေပြီးတော့ကယ်ဆယ်နေလို့ကျွန်တော်တို့မြန်မာတွေအဲ့ဒီမှာအသက်ရှင်ခွင့်ရနေတာလို့ပဲကျွန်တော်ထင်ပါတယ်အဲ့ဒီသတင်းလေးကိုကြည့်ပြီးတော့စကားစားလူတွေမင်းတို့ရှက်တန့်ရင်လဲပေလိုက်ကြကွာဟုတ်ကဲ့ပါကျွန်တော်တို့ဒီလူကန်နဲ့စီစဉ်လေးကိုပဲကျွန်တော်ဆက်ပြောပါမယ်ခင်ဗျာကျွန်တော်တို့ဒီ KTJ Sporting Crew ကနေပြီးတော့ကျွန်တော်လူကန်လို့လူကျွန်တော်တို့လူကျင်တဲ့နေရာတွေကတော့လူလို့ရတဲ့နေရာတွေကတော့ကျွန်တော်ကိုရီးယားဂျပန်ပြီးတော့မလေးရှားစင်ကာပူပြီးတော့ထိုင်းအမေရိကနိုင်ငံတွေမှာကျွန်တော်တို့ KTJ Sporting Group တွေရှိပါတယ်အခြားသောအဖွဲ့အစည်းတွေလည်းရှိပါတယ်ခင်ဗျာကျွန်တော်တို့မြန်မြန်လူပြီးတော့မြန်မြန်ကယ်ဆယ်ကြပါလို့ကျွန်တော်ဒီနေရာနေလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်တို့လူဝတ်မဲ့နေရာလေးတွေကိုလည်းကျွန်တော်ဒီပေ့ရဲ့ဟို Facebook ရဲ့ကျွန်တော် YouTube Channel နှစ်ခုလုံးမှာလည်းကျွန်တော်လင့်လေးတွေကျွန်တော်ချပေးတာပါတယ်ပင့်လေးတွေကျွန်တော်ထောက်ပေးတာပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီကို KTJ Sporting Group ရဲ့လင့်ပေါ့เนาะကျွန်တော်ချပေးတာပါတယ်အဲ့ဒီကိုမိမိကိုယ်တိုင်ဓာတ်ရိုက်ဆက်သွယ်ပြီးတော့လှူဒန်းလို့ရပါတယ်ခင်ဗျာเนาะဟုတ်ကဲ့ပါကျွန်တော်တို့ဒီရောင်ရွှေမျိုးတဲ့အင်းထိတ်ရွာတဲ့လူ20ဦးရေနှစ်မြို့ပျောက်ဆုံးနေပါတယ်ခင်ဗျာကျွန်တော်တို့အမြန်နီးစက်ရာကျွန်တော်တို့ကယ်ဆယ်ပေးကြပါခင်ဗျာအခုဆိုရင်ကျွန်တော်ဒီဘက်မှာကျွန်တော်ဖွဲ့သူဖွဲ့သားတွေကလည်းတော်ရို့ကျွန်တော်တို့အလုံများနေတယ်ဒီမှာအခုကျွန်တော်တို့ဒီကျွန်တော်တို့ပြောမဲ့ဥစ္စာတွေချက်ချင်းအခုပေါ်လာတဲ့သတင်းတွေကိုကျွန်တော်တို့ဒါဖတ်ကြားပေးနေတာပါခင်ဗျာအခုဒါဒီညောင်ရွှေမြို့အင်းထိပ်ရွာတဲ့လူ20ဦးရေနစ်မြုပ်ပြီးပျောက်ဆုံးနေပါတယ်တဲ့အမြန်ဆုံးလေးကျွန်တော်တို့ကယ်ဆယ်ပေးကြပါလို့ကျွန်တော်ဒီနေရာနေကျွန်တော်ပြောချင်ပါတယ်ခင်ဗျာကျွန်တော်အလှူငွေတွေလည်းကျွန်တော်ဒီကနေပြီးတော့တဖြည်းဖြည်းနဲ့ကျွန်တော်တက်လာပါပြီကျွန်တော်တို့ဒီနေရာနေလို့လည်းကျွန်တော်တို့လှူပေးလို့ရတယ်လို့ပြီးတော့နောက်တစ်ခုကကျွန်တော်ခုနပြောခဲ့တဲ့ဒီ KTJ Sporting Group ကိုရီးယားဂျပန်မလေးရှားထိုင်းစင်ကာပူအမေရိကန်နိုင်ငံတွေကိုလည်းကျွန်တော်တို့လက်ရှိကျွန်တော်တို့လှူလို့ရပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီနေရာနေကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ KTJ Sporting Group ကိုပေါ့နော်ဒါရိုက်ဆက်သွယ်ပြီးလူတန်းမှာကျွန်တော်တို့ကလူခံပေးပါတယ်အဲ Sporting Group ကနေပြီးတော့အားလုံးကိုလက်ခံစီစစ်ပြီးတော့မှတို့လုပ်ပေးနေပါတယ်ခင်ဗျာနော်ပြီးတော့ကျွန်တော်တို့လှူတဲ့ဒီအလှူရှင်တွေကိုလည်းကျွန်တော်တို့ဟိုဒီကနေပြီးတော့ကျွန်တော်တို့ဂုဏ်ပြုမှတ်တမ်းလောက်လေးလည်းကျွန်တော်တို့ထုတ်ပေးပါမယ်ခင်ဗျာဒါလေးကိုလည်းကျွန်တော်တို့အထူးကျွန်တော်တို့ပြောကြချင်ပါတယ်ခင်ဗျာကျွန်တော်မြန်မာနိုင်ငံကြီးယခုလိုမျိုးကျွန်တော်တို့ရန်ကုန်မြို့ငါးပါးအနေနဲ့ကြုံတွေ့နေရတဲ့အချိန်မှာကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးကလက်သေးထည့်ရင်လက်ထိတ်နာပါလေခင်ဗျာအဲ့ဒါအောင်လို့ကျွန်တော်တို့ခုလိုမျိုးကျွန်တော်တို့ဝိုင်းဝန်းကူညီရတဲ့အတွက်ကျွန်တော်တို့အများကြီးနဲ့ကျွန်တော်တို့ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီအလှူလေးကိုလည်းကျွန်တော်တို့ဘယ်နေ့ထိလှူမယ်ဆိုတဲ့ဥစ္စာကိုလည်းကျွန်တော်တို့ထပ်ပြီးတော့ကျွန်တော်တို့ကြေညာပေးပါမယ်ခင်ဗျာအဲ့ဒါကြောင့်ကျွန်တော်တို့ခုနကျွန်တော်ပြောထားတဲ့ငါးနိုင်ငံမှာကျွန်တော်တို့တွားရောက်ပြီးတော့လှူပေးကြပါလို့ကျွန်တော်ဒီနေရာနေကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဟို KTJ Sporting link လေးနောက်တစ်ခေါက်တော့ထည့်ချပေးပါဦးเนาะဟုတ်ကဲ့ကျွန်တော်ချပေးလိုက်ပါမယ်เนาะ link ချပေးပါမယ်ခင်ဗျာပြောပါပါအခုရေပေးအပ်တယ်တပြည်ပြည်နဲ့မြန်မာပြည်အောက်ပိုင်းကိုရောက်ရှိလာပါပြီเนาะအခုဒီတာရှိကိုရေရရောက်နေပါပြီနောက်ကျွန်တော်တို့စိုးရင်ရတဲ့မြို့တွေကတော့ပဲခူးတိုင်းရန်ကုန်တိုင်းအေရီယာတိုင်းမှာရှိတဲ့မြို့ကပြည်သူတွေဟိုပြိုတင်ကျုံတင်ပြည်စင်မှုတွေလောက်ထားနိုင်အောင်လို့ပေါ့နော်ကျွန်တော်တို့သိပေးရပါတယ်။အခြားမျိုးတွေလည်းအများကြီးရှိပါတယ်။လက်ရှိကြုံတွေ့နေရတဲ့ရေပေးလက်ရှိကြုံနေရတဲ့ရေပေးအရေးကြီးနေတဲ့နေရာတွေရောနောက်ဖြစ်လာနိုင်တဲ့မျိုးတွေရောပေါ့နော်။ဟုတ်ကဲ့ပါ။တပြည်ပြည်တက်လာတာပေါ့နော်။အခုဆိုရင်ကျွန်တော်နေပြီးတော့တွင်လည်းရေကြီးရေချမ်းမှုကြောင့်ကျွန်တော်19ဦးတည်းကျွန်တော်တည်ဆုံးပြီးတော့အရေးပေါ်အခြေအနေကျွန်တော်ရောက်နေပါပြီ။ဒါနေပြီးတော့နော်
နေပြီးတော့တော့မင်းစိုးမင်းညစ်တွေနေတဲ့နေရာတော့နေပြီးတော့မှအခုအဲ့လိုဖြစ်နေပါတယ်ဒါပေမဲ့ကျွန်တော်တို့ကနေပြီးတော့အဖြစ်ဝင်မဲ့ကျွန်တော်တို့ဘယ်တော့မှကျွန်တော်မခွဲကြပါဘူးတကယ်ဒုက္ခရောက်နေရင်ကျွန်တော်တို့ကူညီဖို့ကယ်ဆယ်ဖို့ကျွန်တော်တို့မှအစင်းသိရှိပါတယ်အဲအခုကျွန်တော်တို့ဆိုရင်အခုတို့စစ်တပ်ကလူတွေဒုက္ခရောက်နေကြတယ်ကျွန်တော်တို့ပြည်သူပြည်သားတွေကယ်ရတာပါပဲကျွန်တော်တို့လက်ကယ်မှာပါပဲဒါကျွန်တော်တို့ကဟိုဘာကြောင့်ကျွန်တော်တို့ဒီစကားပြောရလဲဆိုတော့ကျွန်တော်တို့တိုက်နေတာကကျွန်တော်တို့ကခေါင်းဆောင်ပိုင်းနေကျွန်တော်တို့ကတိုက်နေတာအောက်လက်ငယ်သားတွေကသူတို့ခိုင်းလို့လုံနေရတာဖြစ်တဲ့အတွက်အောက်လက်ငယ်သားတွေဒုက္ခရောက်နေရင်လဲကျွန်တော်တို့ကလူစိတ်အပြည့်အဝနဲ့ကျွန်တော်ကကူညီပေးပါမယ်လို့ကျွန်တော်ဒီနေရာနေကျွန်တော်ပြောချင်ပါတယ်အဲကျွန်တော်တို့နောက်ရက်ဒီမှာကျွန်တော်ရည်ကြီးရည်ချမ်းမှုတွေကျွန်တော်တို့ဖြစ်ပွားနိုင်ပါတယ်ဖြစ်ပွားဖို့အလားအလာကလည်းကျွန်တော်တို့60ရာခိုင်နှုန်းရှိပါတယ်ခင်ဗျာအဲအဲ့ဒီနေရာတွေမှာအဲ့ဒီနေရာတွေကတော့ဘယ်နေရာတွေလဲဆိုတော့ကျွန်တော်တို့ပဲခူးတိုင်းရန်ကုန်တိုင်းရခိုင်ပြည်နယ်ကျွန်တော်တို့ချင်းပြည်နယ်မကွေးတိုင်းနဲ့မန္တလေးတိုင်းအောက်ပိုင်းတွေဖြစ်ပါတယ်ခင်ဗျာအဲ့ဒီဒေသတွေကလည်းကျွန်တော်တို့အခုဆိုရင်ရေတွေကကျွန်တော်အမြင့်ရနေပြီးတော့ကျွန်တော်တို့အနေကိုကျွန်တော်တို့စီးဆင်းလာတဲ့အတွက်အဲ့ဒီမြို့တွေအခုကျွန်တော်ပြောပြတဲ့မြို့တွေမြို့တွေမှာရှိကြတဲ့လူတွေအကုန်လုံးကလည်းအဲကျွန်တော်တို့ဒီရေလွတ်တဲ့နေရာကုန်းမြင့်နေရာတွေကိုကျွန်တော်တို့ပြောင်းရွှေ့ရင်းဖြင့်ဟိုကျွန်တော်တို့အသက်ကိုယ့်အသက်ကိုပိုကာကွယ်ကြပါလို့ဒီနေရာနေကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ဒီရေလေးဒုက္ခတွေရပါတော့ကျွန်တော်ပြည်သူတွေရောကျွန်တော်တော်လိုင်းရေးဘက်တော်သားတွေပါခံစားနေရတာဟုတ်ကဲ့ပါခင်ဗျာပီးရင်ပီးနေရဆိုလို့ရှိရင်ကျွန်တော်တော်လိုင်းရေးရဲပေါ်အယောက်20မိနစ်ကရေမျောသွားတယ်လို့ထင်ကြတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီတော်လိုင်းရေးရဲပေါ်လေးနဲ့ PDF ရဲပေါ်လေးတွေရေမျောတဲ့ထဲပါသွားတယ်ခုတည်းကကျွန်တော်တို့သတင်းအစားကကျွန်တော်ရှာလို့မရသေးပါဘူးပြီးတော့နောက်တစ်ခုဒီဒီကျွန်တော်တို့ဟိုပြောချင်တာကတော့ကျွန်တော်တို့ဒီရဲပေါ်လေးတွေကကျွန်တော်တို့မိဘပြည်သူတွေရင်သွေးတွေပါပဲအဲ့ဒါကြောင့်လို့ကျွန်တော်တို့ဒီသတင်းတွေကိုလည်းကျွန်တော်တို့သတင်းအစစ်မှန်တွေကိုလည်းကျွန်တော်ဒီနေရာလေးတွေကျွန်တော်တို့တင်ပြပေးပါမယ်ပြီးတော့ကျွန်တော်တို့ခုရေပေးတင်တာလေကျွန်တော်တို့ဒီဘက်က PDF ရဲပေါ်လေးတွေတော်လိုင်းရဲပေါ်လေးတွေတိုင်းသားလက်နက်ကိုင်တွေအကုန်လုံးရေပေးတင်လို့ကျွန်တော်တို့အခုကျွန်တော်တို့ဘုံရန်သူပြီးကျွန်တော်တို့တိုက်ခိုက်နေတဲ့စကားစကားလူတွေလည်းရေပေးတင်နေကြပါတယ်ကျွန်တော်ရေပေးတင်တဲ့နေရာမှာကျွန်တော်တို့ယူပဲကွက်ပြီးတင်နေတယ်လို့တင်နေတာမဟုတ်တယ်လို့သူတို့ယူပဲလည်းကွက်ပြီးတင်နေတာမဟုတ်ပါဘူးမြန်မာပြည်သူပြည်သားအားလုံးအကုန်လုံးဒီဝေဒနာကြီးကိုဒီဒုက္ခကြီးကိုကျွန်တော်တို့ခံစားနေရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့လူစိတ်ကိုရှေ့ထားပြီးတော့ကျွန်တော်တို့ဝမ်းမကူညီကြပါလို့ကျွန်တော်ဒီနေရာနေကျွန်တော်ပြောချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဟိုကျွန်တော်မေတ္တာဟုတ်ပါတယ်မေတ္တာကတော့မေတ္တာမျိုးကတော့အနီအောင်ဆင့်တတ်မှတ်ချက်ဖြစ်နေပါတယ်ခင်ဗျာ။เนาะကျွန်တော်တို့လည်းသိပါတယ်အဲ့ဒါကိုလည်းလက်ရှိပြောပေးနေပါတယ်။ဟုတ်ကဲ့ပေးကနေပြီးတော့လင်းလင်းတစ်ချက်ချပေးပါအောင်နော်ဟုတ်ကဲ့ချပေးပါမယ်ခင်ဗျာနော်။ဟုတ်ကဲ့ပါကျွန်တော်တို့ဒီမှာတာချီလိတ်မာတဲ့တုံးရက်ကြားတဲ့ပေးမိနေတဲ့ရေပေးတင်ပြည်သူများတဲ့အစာရေစာပြက်လဲတဲ့အရေးပေါ်ရေတောက်လို့ရေတွေလိုအပ်နေပါတယ်တဲ့တချို့နေရာတွေတောက်ရေလိုအပ်နေပါတယ်တဲ့တချို့နေရာတွေဟုတ်တဲ့ကယ်ဆယ်ရေးများတဲ့လန်လန်မှမီတဖြင့်တဲ့ကျွန်တော်တို့တွားရောက်ပြီးတော့ကျွန်တော်ကယ်ဆယ်လို့မရပါဘူးပြီးတော့နောက်ကကိုဝင်ဆောင်အမျိုးသမီးတွေတဲ့ကိုဝင်ဆောင်အမျိုးသမီးတွေမြေပြိုတေဆုံးတယ်နော်ကိုဝင်ဆောင်အမျိုးသမီးတွေလည်းဒီမှာမြေပြိုပြီးတေဆုံးပါတယ်ဒါကြောင့်ကျွန်တော်တို့ဒီမှာဒီတာချီလိမ့်မှာရှိတဲ့ဟိုမိဘပြည်သူတွေကိုတကယ်ကယ်ဆယ်နေတာကျွန်တော်တို့ဒီထိုင်းနိုင်ငံဆိုမနေ့ကဟက်စကီတွေနဲ့တွားရောက်ပြီးတော့သူတို့ကယ်ဆယ်နေပါတယ်တချို့နေရာတွေကျတော့ကျွန်တော်ဟက်စကီတွားလို့မရတဲ့နေရာတွေလည်းရှိတယ်ဘာလို့လဲဆိုတော့ဒီတာချီလိမ့်မှာရှိတဲ့အဲလူတော်တော်များများကကျွန်တော်တို့ဒီတောင်ကြားတဲ့တွေတောင်ပေါ်ဒေသတွေမှာနေကြတယ်လေသူတို့ကဒီအခါလူမျိုးတွေများတယ်လေတိုင်းသားတွေများတယ်ဆိုတော့သူတို့အဲ့ဒီလိုနေရာမျိုးတွေကျတော့ကျွန်တော်ဒီဘက်ကနေဟက်စကီတွေလည်းကျွန်တော်တွားလို့ခက်ခဲပါတယ်ပြီးတော့ဒီဘက်ကနေကုန်းချောင်းတက်ရဖို့ဆိုတာလေတည့်ရက်နှစ်ရက်လောက်ကျွန်တော်တို့တွားပြီးတော့ကုန်းချောင်းတက်ရတာဖြစ်တဲ့အတွက်အများဆုံးကျွန်တော်တို့နီးစပ်ရာနေပြီးတော့ကယ်ဆယ်ကြပါလို့ကျွန်တော်ဒီနေရာနေကျွန်တော်ပြောချင်ပါတယ်ခင်ဗျာကျွန်တော်ထပ်ပြီးတော့ကျွန်တော်ပြောပြပေးပါမယ်အတာချီလိမ့်မှာတဲ့တုံးရက်ကြားတဲ့ပိတ်မိနေတဲ့ရေပေးဒုက္ခတင့်တဲ့လူတွေအများကြီးရှိပါတယ်ကျွန်တော်တို့အစာရေစာလည်းပြတ်တောက်နေပါတယ်အရေးပေါ်တောက်ရည်လည်းလိုအပ်နေပါတယ်တချို့နေရာတွေဆိုရင်လည်းကယ်ဆယ်ရေးမရောက်ကြပါဘူးတဲ့နော်လန်လန်းမီတော့ကျွန်တော်တို့ကူညီပေးကြပါကိုဝင်ဆောင်အမျိုးသမီးဆိုရင်လည်းမြေပြိုပြီးတော့တေဆုံးလာအခုကျွန်တော်တို့ပျောက်ဆုံးနေတယ်လို့ကျွန်တော်ရှာလို့မရသေးပါဘူးလေအဲ့ဒါလေးတွေကကျွန်တော်တို့တကယ်ဒုက္ခရောက်နေတဲ့ပြည်သူတွေကိုကျွန်တော်လက်လန်းမိတယ်လို့လက်လန်းမိတယ်လို့ကျွန်တော်တို့ဒီကယ်ဆယ်ကြပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဘယ်ဟိုဆက်တွေ့လူတိုင်းရမလဲဥစိန်ကြီးဆိုတော့ဟုတ်ကဲ့ကျွန်တော်တို့အဲ့ဒီအကိုကွန်မန့်ရအောင်ပါလေကျွန်တော်တို့ပင်ထားပေးတာလေနော်ဘုနော်အဲ့ဒီမှာ KTG Sporting Group ဒိုင်းရဲ့ဆက်တွေ့ကျွန်တော်ချပေးတာနိုင်ငံတည်တည်ကျွန်တော်လင့်လေးတွေကျွန်တော်ချပေးထားပါလေပင်ထောက်ပေးထားပါလေခင်ဗျာဟုတ်ကဲ့အဲ့ဒီလင့်ရနေဝင်ပြီးတော့မိမိပင်နိုင်ငံမှာရှိတယ် Sporting Group KTG Sporting Group ကကိုနေတဲ့နိုင်ငံမှာရှိလားမရှိလားအမှမိပြီးတော့လူတန်းလို့ရပါလေခင်ဗျာနော်ဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်နိုင်ငံတကာအသီးသီးမှာရှိကြတဲ့အဲကျွန်တော်တို့
KDJ Sporting Group ကိုလည်းကျွန်တော်တို့လှူဒါန်းနိုင်တယ်လို့အဲကျွန်တော်ဒီမှာလည်းဟိုကျွန်တော်လာမေးမြန်းရင်လည်းကျွန်တော်ဘယ်ဦးအနည်းဆက်ဆုံးကိုလည်းကျွန်တော်ဒီပင့်လေးတွေကျွန်တော်ထောက်ပေးထားပါတယ်ခင်ဗျာအာနောက်တစ်ခုကလေဟိုအခုကျွန်တော်တို့ထိုင်းမှာပေါ့အလူရှင်တွေနည်းနည်းလေးသတိထားကြနေတာပေါ့နော်ဟိုလောက်တဲ့ဟိုကိုဂျေဘေးကူဒီကေဇေးတို့လောက်တဲ့ခါကြလို့ရှိရင်ကျွန်တော်တို့ထိုင်းရဲ့ plate ကိုနည်းနည်းသတိလေးထားကြည့်ချင်ပါတယ်ဒါတော့ကျွန်တော်တို့သတိပေးပြောစကားလေးဖြစ်ပါတယ်เนาะဘာလို့ဆိုတော့ကျွန်တော်တို့ကြုံတွေ့ခဲ့ရတယ်မြင်တွေ့နေရတယ်ရှိလို့ပါဟုတ်ကဲ့ဟုတ်ကဲ့ပါအခုဆိုရင်ကင်းနီပေါ့เนาะကင်းနီပြွန်းချောင်းရေတျောက်ရွာများတယ်ရေတျောက်ရွာများနဲ့စစ်ဘေးကြောင့်စခန်းများတယ်ရေဘေးတင့်နေပါတယ်ခင်ဗျာအဲကင်းနီမှာရှိတဲ့ကျွန်တော်တို့เนาะပြွန်ချောင်းရေတျောက်ရွာများမှာကျွန်တော်တို့ရေဘေးတင့်နေကြပါတယ်ခင်ဗျာစစ်ဘေးရှောင်းနေရေဘေးတင့်နေကြပါတယ်အဲ့ဒါလေးကိုလည်းကျွန်တော်နီးစပ်ရာတွေကနေပြီးတော့အမြန်ဆုံးကျွန်တော်တို့ကယ်ဆယ်ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ဒီဘက်ကနေပြီးတော့လည်းကျွန်တော်အလူရှင်တွေအားလုံးကိုလည်းကျွန်တော်အဲပြပြီးတော့ကျွန်တော်အလူရှင်နေအားလုံးစီရလဲကျွန်တော်အခုကြီးကျွန်တော်တောင်းတာပါတယ်ခင်ဗျာအလူရှင်နေရလဲကျွန်တော်ဒီကနေပြီးကျွန်တော်ဟိုရင်းလေးတွေကျွန်တော်ချပေးတာပါတယ်ပင်လေးတွေကျွန်တော်ထောက်ပေးတာပါတယ်အဲ့ဒီမှာတောင်းရောက်ပြီးတော့ကျွန်တော်တူတန်းနိုင်ပါတယ်ဆိုတော့ကြောင့်ဒီနေ့ကနေကျွန်တော်ပြောချင်ပါတယ်ခင်ဗျာအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီအစီအစဉ်လေးကိုကျွန်တော်တို့အဲဇန်နာကွင်ကျွန်တော်တို့ပြုပါအဲပြီးတော့ကျွန်တော်အခုပြောချင်တာကတော့တကယ်ကျွန်တော်တို့ဟိုရေဘေးတင်းတဲ့လူတွေကိုလှူချင်တယ်ဆိုရင်အဲကျွန်တော်စိန်သီးပေ့နေပြီးတော့စိတ်နည်းစေးအောင်ဆို YouTube page မှာကျွန်တော်တို့တွားရောက်ပြီးတော့ကျွန်တော်တို့လှူဒန်းနိုင်ပါလေဆိုတော့အကြောင်းဒီကဒီနေရာနေကျွန်တော်ပြောချင်ပါလေပြီးတော့ကျွန်တော်တို့ဒီကျွန်တော်ရဲ့ဟို page မှာလည်းကျွန်တော်လှူလို့ရပါတယ်စိတ်နည်း YouTube မှာလည်းလှူလို့ရပါတယ်စိတ်နည်း Facebook မှာလည်းကျွန်တော်လှူလို့ရပါလေဆိုတော့အကြောင်းကျွန်တော်ဒီနေရာနေပြောချင်ပါတယ်ဟုတ်ကဲ့နောက်ထပ်မှာနောက်ဆုံးပေါ့နော်တက်လာတဲ့တင်းရင်စိတ်မကောင်းကြရဘူးပြောဝဲကလူ15ဦးရင်းနဲ့မျောပါပါတာတဲ့နှစ်ဦးပဲကဲနိုင်သေးတယ်ဟုတ်ကဲ့ပါပြောဝဲမှာတဲ့နော်ပြောမှာအခုလူ15ဦးတွေရေနဲ့မျောပါသွားပြီလေနှစ်ဦးပဲကျွန်တော်တို့ကယ်ဆယ်နိုင်ပါလေကျန်တဲ့လူတွေအားလုံးရေကင်းကြပါစေအသက်ရှင်ကြပါစေလို့ကျွန်တော်ဒီနေရာနေပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာကျွန်တော်တို့တတ်နိုင်တဲ့လောက်ကျွန်တော်တို့ဝမ်းဝန်းပြီးတော့ကျွန်တော်တို့ကယ်ဆယ်ကြပါစို့လို့ကျွန်တော်ဒီနေရာနေပြီးကျွန်တော်ပြောချင်တယ်ကျွန်တော်အစီအစဉ်လေးမှာကျွန်တော်လှူခြင်းနဲ့ဆိုရင်ကျွန်တော်စိန်ပြီး YouTube channel မှာလည်းတော့ရောက်ပြီးတော့လှူဒန်းလို့ရတယ်လို့ဒီဘက်ကျွန်တော်စိတ်ပြီးစေအောင်ဆိုမှလည်းကျွန်တော်တို့တွားရောက်ပြီးတော့လှူဒန်းလို့ရပါတယ်ကျွန်တော်ပြမှလည်းလာရောက်ပြီးတော့လှူဒန်းလို့ရပါတယ်ကျွန်တော်ပင့်လေးတွေဟိုလင့်လေးတွေကျွန်တော်ခြားထားပါတယ်ပင့်ထောက်ပေးထားပါတယ်ခင်ဗျာနိုင်ငံတကာအသီးသီးမှရှိကြတဲ့မိဘပြည်သူအပေါင်းစိတ်မချမ်းသာစေရကျွန်တော်တို့တင်းစကားတွေနဲ့အတူကျွန်တော်တို့မြန်မာပြည်သူပြည်သားများအားလုံးကိုကျွန်တော်တို့ကယ်တင်ကြပါလို့ဆိုလို့ပြောကြရင်လည်းကျွန်တော်ဒီနေရာနေပြီးကျွန်တော်ညီကုန်းချောပါတယ်အားလုံးမြမပြည်သူပြည်သားအားလုံးရန်သူမျိုး၅ပါးအနေနဲ့နေပြီးတော့အမြန်ဆုံးလွတ်ကင်းကြပါစေကေစီရီအဖွဲ့တွေလည်းတကယ်ဒုက္ခရောက်နေတဲ့နေရာကိုအနာနဲ့စီးတွေ့တယ်လို့တွားရောက်ပြီးတော့ကေစီနိုင်ကြပါစေလို့ဒီနေရာနေပြီးပြောကြရင်လည်းကျွန်တော်တို့အစီအစဉ်လေးကိုရန်သားဝင်ပြုပါခင်ဗျာအားလုံးကိုကျေးဇူးတင်ပါခင်ဗျာ